အဲ့လိုပြီးသားလျှောက်တာမျိုးမဟုတ်တော့မှအိမ်နောက်နဲ့အိမ်ရှိအပေါ်တန်းနဲ့အောက်ထပ်လျှောက်တာတွေမရှိဘူးလားရှိပါဘူးရှိတယ်ခမင်းစားကနဲ့သွားတာနဲ့အဲကန်နဲ့သွားတာနဲ့ရေချိုးကန်နဲ့ဝန်းနာနဲ့ဈေးအိမ်ကန်နဲ့ဝန်းနာနဲ့တနည်းတနည်းအိမ်ထဲမှာတွေကိုလျှောက်နေရတာကြီးအများကြီးပါအဲ့ဒီခြေလမ်းတိုင်းခြေလမ်းထဲမှာအမှတ်လေးနဲ့လျှောက်တာလားဗာလေးနဲ့လျှောက်ကြတော့တကယ်ယူလို့မတနည်းတနည်းအိမ်ထဲမှာအိမ်ရှိနေအိမ်နောက်ဘလို့လျှောက်တော့အမှတ်မပါပဲလျှောက်ပါအမှန်တိုင်းဝင်ခံတဲ့အတွက်လာဓုခေါ်ပါတယ်အမှန်ငါအဲ့ဒီလျှောက်တာလေးတွေမှလည်းအမှတ်ကလေးနဲ့ရှားရမှာနော်အမှတ်ကလေးနဲ့ဆိုလို့စလုံးမရှင်းရှားရမှာပြောတာမဟုတ်ပါဘူးဟိုရိတ်တမကတော့တခြားဘာအလုံးမမရှိလို့စလုံးမရှင်းလောက်တာလှုပ်ချင်လို့ကိုယ့်အိမ်မှာကတော့စလုံးမရှင်းလောက်နေလှုပ်တည်ပြီးပါအောင်မလားထမင်းဆိုင်တရားမှတ်တာစလုံးမရှင်းနဲ့မှန်နေဟင်းနေကြမှာတော့မဟုတ်ဘူးအလုပ်ကိစ္စတွေချိန်ရတာစလုံးမရှင်းနဲ့သွားလို့ဖြစ်ပါအောင်မလားမဖြစ်ဘူးတော့နောင်တော်ကြီးဓမ္မဒိတာဟောတဲ့တရားတစ်ပုဒ်ထဲပါတယ်ယောဂီတရားဒိဋ္ဌာကထွက်လာပြီးတော့ဒိဋ္ဌာမတလအားထုတ်တာပေါ့လေသူကနိုင်ငံခြားအနေနဲ့မြန်မာပြည်ခဏရောက်တဲ့အခိုက်မှာဒိဋ္ဌာဝင်တရားအားထုတ်တယ်တဲ့တလတရားအားထုတ်နေတဲ့မှာသူ့မှာဘာဆန္ဒတွေပြင်ပြနေလဲဆိုတော့မောဟင်္ဂါစားခြင်းနဲ့ဆန္ဒတွေပြင်ပြနေတယ်နော်လူကတော့ဒိဋ္ဌာမှာစိတ်ကမောဟင်္ဂါဆိုင်မှာရောက်တယ်အဲ့ဒါတလကြည့်လို့ဒိဋ္ဌာကလည်းထော်ချက်ချင်းမောဟင်္ဂါဆိုင်ကြည့်ပြီးတော့မောဟင်္ဂါသွားစားဒိဋ္ဌာမှာကလည်းစလုံးမွှေးရှင်းနဲ့လောက်လာတာဆိုတော့မောဟင်္ဂါဆိုင်ရောက်တော့လေသလုံးမွှေးရှင်နဲ့တော်ဆန်းရှင်ကထည့်ပေးပြီးသားဟာကသလုံးမွှေးရှင်နဲ့လုံနေတော့ဆန်းရှင်ကမေးတယ်အမဘာလို့သိလို့လဲတဲ့သူကသလုံးမွှေးရှင်မလုံဘူးအဲ့ဒါအမနန်းမဲလို့လို့လားအဲ့သလုံးမွှေးရှင်လို့ရောကနန်းမဲလို့လို့လားငွေသီးမို့လို့လားလို့မေးတော့တာနော်အဲ့ဒီလိုဆိုလဲအဆင်ပြေပါမလားအဆင်နဲ့သူ့နေရာနဲ့သူပဲနော်သလုံးမွှေးရှင်ဆိုတာကအစာပိုင်းလေးမှသာညဉ့်ညကြီးလုပ်လိုက်ရှင်ရှုကံအမြဲတဘောကမထင်ရှားတတ်လို့အမူအရာကိုသိနေနေမှနှီးအောင်ပြုတ်ပြီးတော့အားထုတ်ရတာအတိညာဉ်ရှင်းသွားပြီတတိညာဉ်ရှင်းသွားပြီဆိုတဲ့ခါကျတော့နှီးအောင်တမင်လောက်ရလူသေးလားမလိုတော့မလိုတော့သူ့ဘာသာလို့အလိုအလျောက်သိမ့်မွင့်ဒီညာဉ်လို့နှီးတာကတပိုင်းတကန်တာဓမ္မဝန်နှီးနှီးကိုသွားရမယ့်နေရာမျိုးဒီကြီးသူမာရီရဲ့ရှင်းစားပြီးနှီးနှီးကိုသွားရမယ့်ဒေါကဝတ္တရားရကနှီးနှီးပဲသွားတဲ့နေရာမျိုးဝင်နှီးနှီးသွားတာကတပိုင်းတကန်တာတာမန်အရက်ထဲမှာလူမှုကိစ္စအိမ်မှုကိစ္စတွေဒီဝိုင်းကိစ္စတွေလုံနေတဲ့အချိန်မှာတော့စလုံးမွှေးရှင်းနဲ့လုပ်ရင်နနမင်းလူသီးလားအမေခံရလိမ့်မယ်ရင်းရင်းတည်းပြောရမယ်ဆိုတော့နေရာကဆလုံးမွှေးရှင်းလုပ်နေရင်တော့ပါရိုက်ခံရလိမ့်မယ်လို့ပဲပြောရမှာပဲเนาะအဲ့ဒါသူ့ညာနဲ့သူပဲအဲ့ဒီလိုအပြင်ပေါ့လေအမှတ်ရဲ့နောက်မှာအတိလေးပါဘူးဒါဓမ္မဝိဇ္ဇာသံဃုစင်အဲ့ဒီလိုအတိပါတဲ့ပုဂ္ဂိုလ်မျိုးနဲ့မိဝဲရမယ်တဲ့နောက်သံဃုစင်ကပါတဲ့တော့ဝိရိယသံဃုစင်ဝိရိယသံဃုစင်ပြင်းတဲ့ပုဂ္ဂိုလ်နဲ့အတူပေါင်းလို့ရှင်ကိုယ်လည်းတက်ကူးပြီးတော့ပြင်းသွားမှာပဲဝရိယရှိတဲ့ပုဂ္ဂိုလ်ကျွတ်ကျွတ်သာသာအားထုတ်တဲ့ပုဂ္ဂိုလ်နဲ့ပေါင်းမှာကိုယ်လည်းဝရိယရှိမှာဝရိယဆိုလို့လေကြာကြာထိုင်တာကိုပြောတာမဟုတ်ဘူးနော်အရင်အပြည့်ခန္ဓာကိုပြောတာမဟုတ်ပါဘူးအာတုတနာကြီးမပြင်းမကြောင်းမချတယ်ငါလည်းမပြင်းမကြောင်းမချတယ်လို့အဲ့ဒီလိုအတူတူမှာတော့မဟုတ်ဘူးအာတုရတနာကြီးထိုင်ခြင်းပြည့်တဲ့အောင်မဖြစ်ဘူးတနာကြီးဝန်တနာကြီးဆက်ထိုင်တယ်နောက်ထိုင်ခြင်းနဲ့ထပ်ပေါင်းပြီးတော့၃နာရီဆက်ထိုင်တယ်ငါလည်းချမယ်ဆိုပြီးတော့အဲ့ဒီလိုကိုယ်တကယ်မထိုင်နိုင်သေးပဲနဲ့အဲ့ဒီလိုတော့အတူမရှိပါဘူးပေါ့နော်ဝရိယဆိုတာကအကုသိုလ်မဖြစ်အောင်ရဲရင်တာကုသိုလ်ဖြစ်အောင်ရဲရင်တာကိုဝရိယလို့ခေါ်တာပါပဲစိတ်မှာကြိလေတာအဝင်မခံတာကိုပဲဝရိယလို့ခေါ်တာပါနောက်ကံဘုဇင်ကပါတယ်တော့ပီတိတံဘုဇင်ပါပီတိတံဘုဇင်နောက်တစ်ခုကပတ္တတိတံဘုဇင်ပီတိဆိုတာနှစ်သက်ဝမ်းမြောက်မှုပတ္တတိဆိုတာငြိမ်းအေးမှုအဲ့ဒီလိုနှစ်သက်ဝမ်းမြောက်မှုနဲ့ငြိမ်းအေးမှုဖြစ်ဖို့အတွက်လေကြံတတ်တဲ့ပုဂ္ဂိုလ်ကိုရှောင်ရမယ်တဲ့ရိုင်းကြတဲ့ပုဂ္ဂိုလ်ကိုရှောင်ရမယ်ကိုယ်မူရာကျန်တတ်တဲ့ပုဂ္ဂိုလ်နှုတ်မူရာကျန်တတ်တဲ့ပုဂ္ဂိုလ်နဲ့ပေါင်းရင်နှစ်သက်ဝမ်းမြောက်မှုငြိမ်းအေးမှုဆိုတာမဖြစ်တော့ဘူး။ငကုကငြိမ်းအေးနေတဲ့စိတ်ကလေး၊ငကုကဝမ်းမြောက်နေတဲ့စိတ်တောင်ကိုကျန်းနှုတ်ကျန်းပုဂ္ဂိုလ်မြင်လိုက်တာနဲ့ပျောက်သွားရတာပဲ။ဒါကြောင့်ကိုကျန်းနှုတ်ကျန်းပုဂ္ဂိုလ်မျိုး၊ကိုယင်ချင်းမှုနှုတ်ယင်ချင်းမှုမရှိတဲ့ပုဂ္ဂိုလ်မျိုးကိုလည်းရှောင်ချင်ရမယ်။ကိုယ်အမူရာယင်ချင်းနှုတ်မူရာယင်ချင်းတဲ့ပုဂ္ဂိုလ်နဲ့ပေါင်းမှကိုယ်မှာနှစ်သက်ဝမ်းမြောက်မှုပီတိလည်းဖြစ်မယ်၊ငြိမ်းအေးမှုပတ္တတိလည်းဖြစ်ပါမယ်။နောက်ကံဘုဇင်ကပါတော့သမာဓိတံဘုဇင်သမာဓိတံဘုဇင်သမာဓိမရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလို့ရှင်ကိုယ်လည်းသမာဓိမရှိတော့ဘူးပေါ့သမာဓိဆိုတာကစိတ်ပြင်းနေတဲ့သဘောလုံးချာရှိတဲ့အလုပ်ကိုတတ်တတ်ရရကလေးလုပ်တတ်တဲ့သဘောပါပဲနော်သမာဓိမရှိတဲ့ပုဂ္ဂိုလ်ကလုံးချာရှိတဲ့အလုပ်ကိုတတ်တတ်ရရမလုပ်တတ်ဘူးဖယိုဖယဲလုပ်တတ်တယ်ပြီးပြီးရောလုပ်တတ်တယ်အဲဒီလိုပုဂ္ဂိုလ်နဲ့ပေါင်းလို့အဲ့ဒါတွေမြင်နေရင်ကိုယ်လည်းဘယ်လုံးမှတတ်တတ်ရရမလုပ်တတ်တော့ဘူးဖယိုဖယဲတွေဖြစ်ကုန်ပါပဲဒ
ဒါကြောင့်သမာဓိရှိတဲ့ပုဂ္ဂိုလ်စိတ်ကြည်ငြိမ်းတဲ့ပုဂ္ဂိုလ်ဘာလို့လဲလို့တတ်တတ်ရရကလေးအေးအေးချမ်းချမ်းလေးလုတ်တဲ့ပုဂ္ဂိုလ်ကိုယ်အလုံးနဲ့ကိုယ်သိခါကိုတမိုးထားတဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်မျိုးနဲ့ပေါင်းမှကိုယ်မှလည်းသမာဓိတွေဖြစ်မှာပေါ့နော်နောက်ဆုံးကဘာလဲတော့ဥပ္ပခာတံဘုဇဉ်ဥပ္ပခာဆိုတာဥပါကအလေလက်အိခဆိုတာရှုမြင်တာပါပဲအစွန်းတစ်ဖက်ကိုမရောက်ခဲနဲ့အလေလက်မှာအလေလက်ကနေရှုမြင်တတ်တဲ့သဘောလေးလောဘအစွန်းလည်းမရောက်ဒေါသအစွန်းလည်းမရောက်ဘယ်အယုံမဆိုတိကမြန်နဲ့ပြီးတာကိုဥပ္ပခာလို့ခေါ်တာနော်ဥပ္ပခာဆိုတာလေးလေးရှိပြီးလုံးဝကိုထဲမလဲတော့မစင်းစားတော့သူ့အကြောင်းတွေးကုန်ပြီတော့ဒါကိုဥပ္ပခာပြောတာမဟုတ်ဘူးနော်သူ့အကြောင်းတွေးတယ်တွေးပေမဲ့လောဘမဖြစ်ဘူးသူ့အကြောင်းတွေးတယ်တွေးပေမဲ့ဒေါသမဖြစ်ဘူးဒါကဥပ္ပခာပဲနော်လုံးဝမစင်းစားတာဥပ္ပခာမဟုတ်ဘူးဥပ္ပခာကြီးကတော့အများကြီးရှိတာပေါ့လေနော်ခုဒီမှာဝိပဿနာနယ်ပယ်မှာသုံးတဲ့ဥပ္ပခာဆိုတာကဉာဏ်ဥပ္ပခာပါဉာဏ်လေးဖြစ်နေရမှာနော်အဲ့ဒီလိုဥပ္ပခာတံပိုးစဉ်ဖြစ်ဖို့အတွက်လေတဲ့တတဝသင်္ခါရတွေပေါ်မှာအချက်များတဲ့ပုဂ္ဂိုလ်ကိုရှောင်ကျင်ရမယ်တတဝဆိုတာကခိုးလူလည်းတန်ရုံစဉ်ကြီးဒီလူလည်းတန်ရုံစဉ်ကြီးခိုးလူလည်းမခွဲနိုင်ဒီလူလည်းမခွာရဲအဲ့ဒီလိုတန်ရုံစဉ်တွေအားကြီးနေမယ်ဆိုရင်လေဥပ္ပခာမဖြစ်နိုင်တော့ဘူးတန်ရုံစဉ်တွေအားကြီးတော့တန်ရုံစဉ်ရှိတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့လောဘကြီးလည်းဖြစ်မယ်ကိုယ်တန်ရုံစဉ်ရှိတဲ့ပုဂ္ဂိုလ်ကိုလာကြည့်ရင်မခံနိုင်ဘူးဆိုတဲ့ဒေါသလည်းဖြစ်မယ်ဒါဆိုရင်လောဘအစွန်းဒေါသအစွန်းအစွန်းတစ်ဖက်ထွက်တော့ဥပ္ပခာဖြစ်ပါအောင်မလားဖြစ်ပါဘူးမဖြစ်တော့ဘူးဒါကြောင့်တတ္တဝါဒီဘုံမှာအချက်များတဲ့ပုဂ္ဂိုလ်လည်းရှောင်းနေဈေးတမှာတရားနဲ့တရားမခွဲနိုင်အောင်ဖြစ်နေတဲ့ယောဂီတွေလည်းမရှိဘူးလားလာကလေးကကပေါ်ဆက်ပြီးတော့လာတာတချို့ကကုပ္ပတကတယောက်တည်းဈေးတဝင်ပါဖြစ်လို့ဈေးတမှာယောဂီတွေအများကြီးတွေ့မှာပဲနော်မဟုတ်ဘူးကိုယ်နဲ့ခင်တဲ့လူကိုယ်နဲ့မိတ်ဆွေအပေါ်ဆက်လိုက်သေးတယ်ယောဂီဒဂါကြီးဆိုပါတော့ဒဂမကြီးပေါ့အများကြီးတော့ပေါ်ဆက်တာဒဂမကြီးတွေများတာဘူးနော်တကယ်မကြီးဘာဖြစ်လို့ဈေးတာမဝင်တာလဲတပိတော့အဖို့မရှိလို့ပါခင်ဗျာအဲ့လိုဆက်တဲ့ယောဂီတွေရှိတယ်နော်အဲ့လိုတတဝါရီရဲ့အပေါ်မှာအချင်းများတဲ့ပုဂ္ဂိုလ်ဟာလေရှောင်ရမှာပဲတဲ့သင်္ခါရဆိုတာကတတ်မဲ့ဝိထုတွေကိုပြောတာပါနော်ကိုယ်ပစ္စည်းဝိထုတွေအပေါ်မှာအစွဲလန်းကြီးနေတဲ့ပုဂ္ဂိုလ်ကိုလည်းရှောင်ရမယ်ကိုယ်ပစ္စည်းဝိထုမှာအစွဲလန်းကြီးနေလဲခုနလောဘအစွန်းဒေါသအစွန်းရောက်သွားမှာပါပဲဈေးတာမှာခဏဝင်နေတဲ့ယောဂီတွေနဲ့ပြောမယ်ဆိုရင်ခုနလိုပေါ့အတူတူတရားထုတ်တဲ့အဖို့ပေါ်မှာဆွဲလန်းနေတဲ့တန်ဟောစဉ်ကြီးနေတယ်။လက်ရောက်ကအပြောင်းမခံနိုင်ဘူး။တက်မဲ့နဲ့ပတ်သက်လို့လည်းကိုယ်ပါလာတဲ့ပဋ္ဌာန်းဣကလေးဣကလေးကိုဈေးညာလျှောက်လဲလွယ်ထား။ဟဲ့ဆန္ဒညာမလဲပေရသွားနေဆိုတော့သင်္ခါရတွေပေါ်မှာလည်းအချက်မများဘူးလား။အချက်များတယ်။အဲ့လိုတတ္တဝသင်္ခါရတွေတရှိတက်မဲ့တွေရဲ့အပေါ်မှာတန်ဟောစဉ်ကြီးတဲ့ပုဂ္ဂိုလ်ကိုပေါင်းလို့ရှင်လဲကိုယ်မှာဥပ္ပခာတမုစဉ်မဖြစ်နိုင်တော့ဘူးတဲ့။ဒါကအကျဉ်းသားပဲရှိသေးတာပါနော်။အပေါ်ရန်တတ္တဝသင်္ခါရပေါ်မှာချက်တကယ်ဆင်းရဲဥပ္ပခာဆိုတာကတော့ဝိပဿနာဉာဏ်ကိုပြောတာပါပဲဆင်းရဲဆုံးကတော့သင်္ခါရဥပ္ပခာဉာဏ်ပေါ့နော်အဲ့ဒီတော့တတဝသင်္ခါရဒီပုံမှာအချက်မများတဲ့ပုဂ္ဂိုလ်ကိုပေါင်းတင်မှကိုယ်မှလည်းဥပ္ပခာတန်ဖို့စဉ်လေးဖြစ်နိုင်ပါတယ်အဲ့ဒီဘုဇဉ်9ပါးအားကောင်းမှလည်းတရားဒီပြန်တတ်ကရတာပါတရားအထုတ်နေတာဘာ ड़ी တရားအထုတ်တယ်ဆိုတာဘာ ड़ी ကိုပွားနေတာတို့ဘုဇဉ်9ပါးပွားနေတာဒါကြောင့်ဘုဇဉ်9ပါးမတူဝါးစီနေတဲ့ပုဂ္ဂိုလ်ဟာပုဂ္ဂလတ္တပါယမဖြစ်တဲ့ပုဂ္ဂိုလ်ဘုဇဉ်9ပါးတူဝါးစီနေတဲ့ပုဂ္ဂိုလ်ကတော့ပုဂ္ဂလတ္တပါယဖြစ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးကိုပေါင်းရမှာပါပဲနော်အဲ့တော့တ္တပါယတစ်ခုချင်းတစ်ခုချင်းနဲ့ပတ်သက်လို့သံမုလေးတွေကဆုံးဆုံးပေးနေရတယ်သံမုလေးတွေကလည်းတရားဝဲလာပြီးဆိုမှကားပေါ်နေစဉ်းစားရတာနော်ကားပေါ်ရင်စဉ်းစားရတာဆိုတော့ပုဂ္ဂလတ္တပါယဘယ်လိုဆိုရင်ကောင်းမလဲဆိုတော့ဆိုကြည့်လိုက်ပါဦးတယောက်เทปองเตยောက်เทปองฎัตตุปองฎัตตุปองอปองเตยามีอปองเตยามีတယောက်เทปองเตยောက်เทปองฎัตตุปองฎัตตุปองอปองเตยามีอปองเตยามีสุไลเตยောက်เทปองฎัตตุปองอปองเตยามีเตยောက်เทปองฎัตตุปองသမုယေအဓိပ္ပာယ်ကတော့နောက်ပိုင်းကျတော့မှအဓိပ္ပာယ်ပေါ်လွင်သွားလိမ့်မယ်။အဲ့ဒါခုနပြောခဲ့တဲ့ရှောင်းတဲ့ပုဂ္ဂိုလ်တွေကိုရှောင်းပေါင်းတဲ့ပုဂ္ဂိုလ်တွေကိုပေါင်းမယ်ဆိုရင်ပုဂ္ဂလတ္တပါယဖြစ်ပါတယ်။တနည်းပြတော့ပုဂ္ဂလတ္တပါယဆိုတာမိကောင်းဆွေကောင်းကိုပြောတာပါပဲနော်။မိကောင်းဆွေကောင်းနဲ့ပေါင်းသင်ရတယ်ဆိုရင်ပုဂ္ဂလတ္တပါယဖြစ်တာပါပဲ။မိကောင်းဆွေကောင်းရဲ့အင်္ဂရတ္တရလည်းအများကြီးရှိပါတယ်။ကာထာတစ်ခုကိုပြောမယ်ဆိုတော့ပိယောပရိဘာဝနိယောဝိတ္တသဝဆနခမော
ကံပီရင်စကထံကတ္တနောသထာနိနိယောသကောဆိုတဲ့မိကောင်းစီကောင်းရဲ့အင်္ဂါရ9ချက်နဲ့ပြောရမယ်ဆိုရင်ပထမဆုံးအင်္ဂါရကပြိယချစ်စရာကောင်းရမယ်တဲ့ကိုယ့်ရဲ့မိကောင်းစီကောင်းဆိုတာချစ်စရာကောင်းရတယ်ပဲနော်ချစ်စရာကောင်းတယ်ဆိုတာပါပန်းပန်းလေးနိုင်ငင်စရာလေးအဲ့ဒီလိုချစ်စရာကောင်းတာပြောတာမဟုတ်ဘူးနော်ချစ်စရာကောင်းတယ်ဆိုတာသီလရှိတာကိုပြောတာကိုယ်မူရာမယိုင်ဆိုင်မှုနှုတ်မူရာမယိုင်ဆိုင်ဘူးကိုနဲ့မပြောတင်တာတွေမပြောဘူးနှုတ်နဲ့အကိုနဲ့မပြုတင်တာတွေမပြုဘူးနှုတ်နဲ့မပြောတင်တာတွေမပြောဘူးအဲ့ဒီလိုကိုနှုတ်ကိုစောင့်ကြည့်တဲ့ပုဂ္ဂိုလ်ဟာချစ်စရာကောင်းတာပေါ့ကိုနဲ့လည်းမဟုတ်တာရှောက်လို့နှုတ်နဲ့လည်းမပြောတင်တာတွေရှောက်ပြောဟောင်းပေါင်းပေါင်းနဲ့ကိုတင်နေတဲ့ကိုရမချအဲ့လိုဆိုချစ်စရာကောင်းမှာမဟုတ်လားကိုရှိမှလည်းတင်ပြောရင်ချစ်ချင်စိတ်နေနဲ့ရှိရင်ရှိဦးမှာနော်ကိုရမအတင်းပြတော့ကိုတစ်ဆင့်ပြန်ကြရတယ်ဆိုတော့မချစ်တော့ဘူးဒါကြောင့်သီလရှိတဲ့ပုဂ္ဂိုလ်ဟာချစ်စရာကောင်းတဲ့ပုဂ္ဂိုလ်ပဲအဲ့ဒီလိုချစ်စရာကောင်းတဲ့ပုဂ္ဂိုလ်ကလည်းပေါင်းရမှာဂရုဆိုတာလေးစားစရာကောင်းတဲ့ပုဂ္ဂိုလ်လေးစားစရာကောင်းတဲ့ပုဂ္ဂိုလ်ဆိုတာကတမာတိရှိတဲ့ပုဂ္ဂိုလ်ပါပဲစိတ်ကလည်းဒီငြိမ်နေစိတ်ဒီငြိမ်တော့ကိုယ်ကလည်းဒီငြိမ်နေဣန္ဒြေရတယ်ကိုယ်လုပ်တဲ့လုပ်ကိုလည်းတတ်တတ်ရရကလေးပြီးအောင်လုပ်တယ်ပြီးဆုံးအောင်လုပ်တယ်တွေ့လို့တလန်ချမ်းမထားဘူးကိုယ်လုံးနဲ့ကိုယ်ကုန်သိခါကိုလည်းတံမိုးထားတယ်အဲ့ဒီလိုတမာတိရှိတဲ့ပုဂ္ဂိုလ်ဆိုတော့လေးစားကြမကောင်းဘူးလားလေးစားကြကောင်းတယ်လေးစားကြကောင်းတဲ့ပုဂ္ဂိုလ်ဆိုတာတမာတိရှိတဲ့ပုဂ္ဂိုလ်ပါပဲပြတ်မလိုက်တဲ့ပုဂ္ဂိုလ်ပါပဲနော်တမာတိဆိုတဲ့သဘောကတော့အမျိုးမျိုးသုံးရတာကတမာတိချိန်ဝင်ဆိုတာလည်းမရှိဘူးလားရှိတယ်နော်တရားသူကြီးတွေဘာလို့ဆိုတော့လေတမာတိရှိတယ်တမာတိမရှိဘူးပြောကြဘူးလားဘာဝဏိယဆိုတာကချီးမွမ်းစရာကောင်းတာချီးမွမ်းစရာကောင်းတဲ့ပုဂ္ဂိုလ်ဆိုတာပညာရှိတဲ့ပုဂ္ဂိုလ်ပါပဲနော်လောကကြီးရလည်းအကောင်းဆုံးအကြောင်းကျူးနားလည်ရမယ်ဓမ္မကြီးရမှလည်းအကောင်းဆုံးအကြောင်းကျူးနားလည်ရမယ်တရားလိုအားထုတ်နေပြီဆိုရင်လည်းတရားကိုအားထုတ်နေတဲ့တရားနဲ့ပတ်သက်လို့သုတမယပညာလည်းရှိရမယ်စင်တမယပညာလည်းရှိရမယ်ဘာဝနာမယပညာလည်းရှိရမယ်အဲ့ဒီလိုပညာရှိတဲ့ပုဂ္ဂိုလ်ဟာချီးမွမ်းစရာကောင်းတယ်တဲ့ပြီးရောဂရုဘာဝနီယောဝတ္တာဝတ္တာဆိုတာပြောဆိုဆုံးမတတ်ရမယ်ကိုယ့်ရဲ့တရင်သုံးပေါ်ချင်းချင်းကိုယ့်ရဲ့မိတ်ဆွေချင်းချင်းမှာအမှားတွေရှိနေတယ်ဆိုရင်ဒါကြောင့်မှားတယ်ဆိုတော့ကိုအကြောင်းကျိုးနဲ့ရှင်းပြပြီးတော့အမှန်ရအောင်ညွှန်ကြားပြသနိုင်ရမယ်ပြည့်ပြည့်တဲ့အစ်စ်တွေရှိလို့ရှင်လေဒါကြောင့်အဖြစ်ဖြစ်နေတဲ့ဒီပြည့်ကနေဘလို့လွတ်အောင်ရှောင်ကွင်းနိုင်တယ်ဆိုတော့ကိုမေတ္တာကရုဏာအပြင်နဲ့ညွှန်ကြားနိုင်ရမယ်တက်မှတ်ပေးနိုင်ရမယ်ဖေးမှနိုင်ရမယ်အဲ့ဒီလိုကိုယ့်ရဲ့အစ်စ်တွေကိုမေတ္တာကရုဏာနဲ့မေတ္တာကရုဏာနဲ့မပြီးဘူးပညာလည်းလိုသေးတယ်အပြစ်တော့ပြောပါရဲ့အဲ့ဒီပြည့်ကတကယ်အပြစ်မဟုတ်ဘဲနဲ့မကြိုက်လို့ဖြစ်ချင်တယ်ဆိုတော့လေပြုမြင်လို့မဖြစ်ဖဲဘူးနော်ဘယ်လိုပဲဖြစ်ဖြစ်စေတနာနဲ့အပြည့်ပြည့်ရဆိုတော့ဒါကျေးဇူးတရားမှာပါပဲပြင်တဲ့သလားမပြင်တဲ့သလားဆိုတာကတော့ဉာဏ်နဲ့ချင့်ချင်ရမှာပါတနည်းအားဖြင့်ပြောမယ်ဆိုရင်ဝတ္တာဆိုတာကြိုးသိမ့်ပြတဲ့စကားတွေကိုပြောတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ကြိုးသိမ့်ပြတဲ့စကားဆိုတာလူရင်းကတော့တရားနဲ့ပဲမှာကထာဝတ္ထု၁၀ပါးပါပဲအလိုနေခြင်းနဲ့ပတ်သက်တဲ့စကားရောင်ရည်ခြင်းနဲ့ပတ်သက်တဲ့စကားစိတ်ငြိမ်ခြင်းနဲ့ပတ်သက်တဲ့စကားမယောရှိခြင်းနဲ့ပတ်သက်တဲ့စကားဝိရိယနဲ့ပတ်သက်တဲ့စကားသီလသမာဓိပညာဝိမုတ်တိဉာဏတဏ္ဍနဲ့ပတ်သက်တဲ့စကားအဲ့ဒီစကား၁၀မျိုးကိုပြောပြနိုင်တဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်ဒါမိကောင်းရှိကောင်းရဲ့အင်္ဂါပဲဝဆနခမောဆိုတာကသူတစ်ပါးရဲ့ပြောဆိုဆုံးမတဲ့စကားကိုနာယူတတ်ရမယ်အဆုံးမခံနိုင်ရမယ်ပေါ့နော်ကိုယ့်အဖြစ်ကိုမေတ္တာနဲ့ပညာနဲ့ပြောပြလာတဲ့အခါမှာကိုယ်ပိုင်ဉာဏ်လေးနဲ့လည်းချင့်ချင်းပြီးတော့အော်ဟုတ်တယ်ဒါတွေကတော့မှားနေတယ်ဒါတွေကတော့ဖြစ်ဖြစ်နေတယ်ပြုပြင်မယ်ဆိုပြီးတော့နူးညံ့တဲ့စိတ်နှလုံးနဲ့သူတစ်ပါးရဲ့ဝေဖန်မှုအပြစ်ပြောမှုပြုပြင်ပေးမှုဆုံးမသွန်သင်မှုကိုနာယူလွယ်ရမယ်အဲ့လိုပုဂ္ဂိုလ်မျိုးမှာမိကောင်းစေပါအောင်လေနော်နောက်တစ်ခုကဂံဗီရင်စကထံကတ္တာလေးနဲ့တဲ့စကားတွေကိုလည်းပြောဆိုတတ်ရမယ်ခန္ဓာနဲ့ပတ်သက်တဲ့စကားအာယတနာသက်သစ္စာပဋိစ္စသမုပ္ပါဒယုတ်တရားနံတရားတွေတတိပဋ္ဌာန်ဝိပဿနာတရားတွေအဲ့ဒီလိုလေးနဲ့တဲ့ဇာတိကိုလေးနဲ့တဲ့တရားတွေကိုလည်းပြောပြတတ်ရမယ်ဟောပြတတ်ရမယ်တဲ့နောသထာနိနိယောသကောမသိမ့်တော်တဲ့အရာတွေမှာမတိုက်ကျွန်းတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်မလုပဲမကုတ်ပဲမပြင်းမဲမကြောင်မဲထိုင်မှတရားရတယ်ကွာအဲ့ဒီလိုအားထုတ်တယ်အဲ့ဒီလိုသာအားထုတ်ဆိုရင်ဒါမတိုက်တတ်တဲ့နေရာမတိုက်တတ်တဲ့နာကိုတိုက်တတ်တာဖြစ်မနေဘူးလားဖြစ်နေပါဖြစ်နေတယ်နော်တသက်လို့သာမစိတ်ကပိုတန်ရှင်းတာကွာမင်းဒီဘွားနဲ့နေသောတာပန်ဖြစ်ချင်နေဆိုရင်တော့တသက်လောက်သာစားဆိုရင်လေဒါမတိုက်တွန်းတဲ့နာကိုတိုက်တွန်းတာဖြစ်သွားပြီနော်မင်းရဲ့ခန္ဓာကိုယ်ဓာတ်တဘာဝကတသက်လောက်နဲ့မှမျှတတ်တယ်ဆိုရင်တော့မင်းတသက်လောက်စားပေါ့
မမြတ်တိုင်းတော့လေအရှင်ပြေသလိုစားပြီးတော့အားထုတ်ပါဒီလိုတင့်တော်သလိုတိုက်တွန်းထားရမှာနော်ဣရိယာပုနဲ့ပတ်သက်လို့လေဒီတိုင်းပဲပေါ့ဒေါသဒေါမနတ္တတွေဖြစ်လာအောင်ဝေဒနာတွေကပြင်ထန်လာပြီးရှုမှတ်လို့မရအောင်ဝေဒနာတွေပြင်ထန်လာပြီးဆိုတော့ပြင်နိုင်တယ်ကြောင်းနိုင်တယ်အဲ့လိုအချင်းပေါ့မတိုက်တွန်းတဲ့နဲ့အရာတွေကိုမတိုက်တွန်းတဲ့ပုဂ္ဂိုလ်ဟာမိကောင်းစေကောင်းပါပဲမိကောင်းစေကောင်းရင်အင်္ဂါဘယ်နှချက်တူခုနှစ်ချက်အဲ့လို9ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပေါင်းသိမယ်ဆိုရင်ပုဂ္ဂလတ္တပါယဖြစ်တဲ့အတွက်မတွေ့သေးတဲ့တရားတွေတွေ့နိုင်ပါတယ်မတက်သေးတဲ့တရားတွေတက်နိုင်ပါတယ်မရသေးတဲ့တရားတွေတရားမြတ်တွေရနိုင်ပါတယ်ဒါကြောင့်ပုဂ္ဂလတ္တပါယဖြစ်ဖို့အင်မတန်အရေးကြီးပါတယ်တကယ်လို့အဲ့လိုမိစ္ဆေကောင်းအင်္ဂါ9ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မျိုးထက်ကပြောခဲ့တဲ့အင်္ဂါရည်နဲ့ပြည့်စုံတဲ့မိကောင်းဆက်ကောင်းပုဂ္ဂိုလ်မျိုးမရှိဘူးဆိုတော့ဘယ်နဲ့လုံးမလို့တကယ်ယူလို့မဘလဲ့လို့မတယောက်သေးနေတဲ့နော်မြတ်စွာဘုရားရှင်ကိုယ်တိုင်မိန့်ကြားတော်မူထားတာပါပဲဘုသူအကြောင်းပြုမိန့်ကြားတယ်လဲဆိုတော့အရှင်မဟာသတ္တမရဲ့တပည့်နှစ်ယောက်ထဲကသူဆုံးမမလွယ်တဲ့တပည့်ကိုအကြောင်းပြုပြီးမိန့်ကြားထားတာပါတခါတော့ပြောကြတဲ့အကြောင်းမှာအရှင်မဟာသတ္တမတပည့်နှစ်ပါးနဲ့သရင်သုံးနေတယ်ကိုရင်နှစ်ပါးပဲဆိုကြပါစို့ကိုရင်တစ်ပါးကအကောင့်များတယ်ကိုရင်တစ်ပါးကတော့ချောင်းနေပေါ့အဲ့တော့တပါးကပြင်းကလည်းပြင်းတယ်ခုနကများတာကတော့ဆိုတော်များပါတယ်အကောက်လည်းများတယ်အပြင်းလည်းများတယ်အများကြီးပါပဲနော်အဲ့အိတ်လည်းများတယ်အစာလည်းများတယ်ဒါကောင်းတဲ့အင်္ဂါတွေကိုကောင်းကောင်းတစ်ခုမှကိုမရှိဘူးလို့ပြောလို့ရအဲ့ဒါမနဲ့ဆိုလို့ရှိရင်ဟိုကိုကောင်းတဲ့ကိုရင်ကောင်းတဲ့ကိုရင်ချောင်းလို့ပဲနာမည်ပေးလိုက်ကြဖို့ပြောရလွယ်အောင်နော်အဲ့ဒါကိုရင်ချောင်းကမနဲ့ဆိုလို့ရှိရင်ရှင်မကတ္တဗမျက်နှာသိဖို့အစဉ်သင်ဖြစ်အောင်ရည်ချိုးတဲ့ဆင်းနဲ့ချိုးရည်တွေဆင်းနဲ့ဖြစ်အောင်ဒုလဝရိယနဲ့ပြုပြင်ထားတယ်ပြင်ဆင်ထားတယ်အဲ့ဒါမျက်နှာသိတော့မယ်ဆိုမသိခင်စောပြီးတော့ကြိုးပြင်ထားတာပေါ့အရှင်မဂဒဘာဉာဏ်တော်ကြီးမျက်နှာမသိခင်မထေမြတ်မျက်နှာမသိခင်ကလေးကပြင်ထားတယ်အဲ့ဒါမျက်နှာသိခင်နေပြီဆိုတဲ့အခါကျတော့ဟိုကိုရင်ကောက်ကအဲ့ဒီပြင်ထားတဲ့ဟာဒီယူသွားပြီးတော့အရှင်ပြတိမှာမျက်နှာတခုအစင်းစင်းဖြစ်ပါမယ်ဘုရားနဲ့သူလှုပ်ထားတယ်လို့လည်းဆန်းဆောင်တယ်နော်ရေချိုးကနေဆိုလည်းဒီတိုင်းပဲဟိုဆောင်တဲ့လိုပါမျိုးရင်လူလေးနဲ့ချိုးတယ်ဆိုရင်ကိုရင်ဖြောင်းကရင်လူတွေဘာတွေကျူထားရင်လေးနဲ့ဆက်ထားအဲ့ဒါရေချိုးကနေပြီဆိုလဲဆိုရောရင်လူမှပြီရင်လူပြပြပြီးတော့အရှင်ဘုရားဒီမှာရင်လူဆင်းနေဖြစ်ပါပြီခင်ဗျာချိုးရည်လေးဆက်လိုက်ရတော့မလားခင်ဗျာကိုရင်ကောက်ကသွားပြီးတော့မျက်နှာလှုပ်တယ်နော်အဲ့ဒါကိုရင်ဖြောင်းလှုပ်ထားတဲ့မြတ်ဝေယဝုစတွေကိုကိုရင်ကောက်ကသူ့လှုပ်ထားသလိုမျိုးဆန်းဆောင်ပါတယ်အဲ့ဒါနဲ့ကိုရင်ဖြောင်းကလည်းကဲတလောက်ကောင်ကောက်တဲ့ကိုရင်ပညာတော့ပြလိုက်ဦးမှာပဲဆိုပြီးတော့တနေ့ကျတော့နေ့လည်ခင်ဆောင်းနှင်းကာလတစ်ခုပေါ့လေနေ့လည်ခင်မှာရေနွေးသက်ပြီးတော့အရှင်မဟာကတ္တဗမထေရကြီးကရေချိုးမှာအဲ့ဒါနဲ့ကိုရင်ဖြောင်းကရေနွေးတွေပါတည်ထားတယ်သူရေနွေးတယ်နေ့လည်ခင်မှာဟိုကိုရင်ကောက်ကတော့တခေါခေါနဲ့အိတ်နေတာပေါ့နော်စာပြီးအိတ်နေဘိခဝေဖြစ်နေတာပေါ့ဆွဲလုံးစီနေတာပေါ့နော်အဲ့ဒါနဲ့ကိုရင်ဖြောင်းကရင်လေးဦးရဲကရေဒီကိုအင်တော်ကြီးတို့နဲ့ထဲပြီးတော့ရေချိုးကိုင်းနောင်နာကသစ်ပင်ချုံကလေးမှာသွားပြီးတော့ဖွက်ထားလိုက်။ဖွက်ထားလိုက်ပြီးတော့ရင်လေးဦးရဲရေလေးလေးအကက်ကလေးခြံထားလိုက်တာပေါ့။အကက်လေးခြံတော့ငွေလေးရတဲ့တထောင်တောင်ထွက်နေတာပေါ့လေ။နှုတ်ပြီးလေးရနေပြီးတော့အဲ့ဒါကိုရင်ကောက်ကအေးရွားလို့နိုးလာပြီလေဆိုရင်လေးဦးလှမ်းကြည့်တော့ရင်လေးအငွေလေးတွေတထောင်တောင်ထွက်နေတာသူဟာရင်လေးကိုရင်ဟောကောင်းတော့ရင်လေးအစင်းနဲ့ကြိုးပြီးထားပြီဆိုပြီးတော့အဲ့ဒါကရှင်မကတ္တဗတ်ကပြေးပါအရှင်ဖျားရင်လေးစင်နေဖြစ်ပါပြီဗျာ။ဆိုတော့ဟောကလည်းရင်လေးစင်နေဖြစ်ပြီဆိုပြီးတော့လာတာပေါ့။ရည်ချိုးကနေရလို့ရည်နွေးခရကြီးမှလာပြီးတော့ချိုးမဲ့အိမ်တော်နဲ့စက်မဲ့လို့ရည်နွေးခရနဲ့လောင်းထလို့ရည်နွေးကအကက်ကလေးပဲရှိတယ်နော်ကိုရင်ခုနပြောတော့ရည်နွေးကြုတ်ပြီဆိုဘယ်မလဲရည်နွေးကိုရင်တကူတော့နောက်တာလားစသည်အချင်းပေါ့နော်အဲ့လိုပြောတော့ကိုရင်ကောက်လည်းဘာလို့မှမသိတော့ဖြစ်နေဘာဖြေရမှလည်းမသိဘူးဟိုကောင်ငါ့ကိုတော်တော်ကြောက်ချရတွေ့မယ်ပေါ့စိတ်ထဲကနေကြုံသွားတယ်ညနာရီလည်းပြက်နေပြီအဲ့ဒီမှနေကိုရင်ဖြောင်းကလာပြီးတော့ချုံထဲမှာဖွက်ထားတယ်ရင်ွေးရင်လုံးလေးမလာပြီတော့အရှင်ဗျာဒီမှာရင်ွေးအဆင်သင့်ပါဗျာဆိုတော့မှအဲ့ဒီမှာရှင်မဂဒဗမထေရကြီးကသိသွားပြီဒီကိုရင်ကောက်ငါ့ကိုနေတိုင်းသာလိမ့်နေတာပဲလက်ဆက်သက်ပဲကိုရင်ဖြောင်းလှုပ်ထားတဲ့နောက်ကိုကိုရင်ကောက်မျက်နှာလာလိုက်တာပဲဆိုတာအရှင်မဂဒဗမထေရကြီးသိသွားပါတယ်ယဟန္တာပဲစကားတွေကမသိဘူးလားလို့တော့မေးစရာပေါ့မဆင်ခြင်ပဲသိပါမယ်နော်အဘိညာဉ်တွေဘာတွေနဲ့ဒီကိစ္စလိုက်ကြည့်နေမှာမဟုတ်ပဲအဲ့ဒါပြီးတော့ကိုရင်ဆိုတာဒီလိုမလုပ်ရဘူးယဟန်ဆိုတာဒီလိုမလုပ်ရဘူးမလင်ရဘူးမညာရဘူးအဲ့လိုသုံးမာတာပေါ့လေသုံးမာတော့သိဆိုးတယ်ခုနမိတ်ဆွေကောင်းရင်ကလည်းမဝဆနဲ့ခမဆိုတဲ့အင်္ဂါနဲ့မပြည့်စုံဘူးသိဆိုးတော့နောက်တနေ့အရှင်မကသဗ
မထေရမကြီးဆုံးငါထက်တော့သူကမလိုက်တော့ခါတိုင်းတော့အရှင်မဂ္ဂသဗ္ဗမထေရမကြီးကရှေ့ကကိုရင်တစ်ပါးကနောက်ကပေါ့အဲ့ဒါသူကမလိုက်တော့ဘဲနဲ့ကျောင်းမှာချမ်းနေခဲ့အရှင်မဂ္ဂသဗ္ဗမထေရမကြီးဆုံးငါထက်တဲ့လမ်းကနေမကြွဘဲနဲ့တခြားတလမ်းကနေသူတစ်ပါးတည်းပြီးသားကြွတယ်ကြွတော့ဒကာဒကာမကြီးကမေးတယ်ပေါ့ရှင်ဗျာအရှင်မဂ္ဂသဗ္ဗမထေရမကြီးရောမပါလာဘူးလားနေမကောင်းလို့လားဟုတ်တယ်ဒကာမကြီးနေမကောင်းဘူးကျောင်းမှာအိပ်နေတယ်အကြောင်းမှလာနေတယ်ဒီနေ့ဆုံးကမထွက်တော့ဘူးဒါဆိုရှင်မဂ္ဂလကမထေရကြီးဘာနဲ့များသင့်တော်မလဲဘာများဖုံးပေးခြင်းမလဲအော်ဆရာတော်ကတော့ဘာဖုံးပေးခြင်းလဲလို့ပြောတယ်သူကဗဇွန်ဟင်းစားခြင်းလဲဆိုဆရာတော်ကတော့ဗဇွန်ဟင်းဖုံးပေးခြင်းလဲလို့ပြောတယ်ပေါ့သူစားခြင်းနဲ့ဟာပြောလိုက်တာပဲလဲတော့ဒကာဒကာမကြီးကလည်းချက်ပြုတ်ပြီးတော့ထူလိုက်တာပေါ့ကိုရင်ခဏလေးစောင့်ခဏလေးစောင့်မထေရကြီးကထူလိုက်မယ်ရပါတယ်ဒကာမကြီးကကိုရင်စောင့်မှမယ်ပေါ့စောင့်ပြီးတော့ဟောလဲလောင်းထက်လိုက်ရောသူကလမ်းတော်မှာနေအကုန်လုံးစားပြစ်လိုက်ကျောင်းကြီးပယ်မသွားတော့ဘူးနော်အဲ့ဒါနောက်တနေ့အဲ့ဒီလမ်းမှာအရှင်မဟာကသမမထေရကြီးကဆောင်းကန်ကြွတလန်းနဲ့နှစ်ရက်သက်တိုင်းမကြွဘူးလေအဲ့ဒါကြွလဲကြွလိုက်ရောအရှင်ပြန်နေကောင်းသွားပြီလားဆိုတော့ငါဥစဉ်နေဖုံးကြီးနေမကောင်းဖြစ်ပါဘူးဘာမသိမနေရကြွတော့ဟိုကိုရဲ့နေမကောင်းဆိုတော့ဒီလိုရတာမစလုံးရင်ချက်ကပ်ကြည့်လေဗျာသရမရကဖုံးကြီးလည်းပြီးသွားတာပေါ့နော်ဆရာတော်ကြီးအမထေရကလည်းပြီးသွားတယ်အဲ့ဒါနဲ့ကြောင်းပြန်ရောက်တော့ပြောတယ်ကိုရင်ယဟန်ဆိုတာအဲ့ဒီလိုသူတော်ဘာရှင်ပါဝင်အလှမခံကောင်းဘူးကိုလိုချင်တာကိုစားချင်တာလည်းအဲ့လိုမပြောကောင်းဘူးဒီလိုလည်းမလိန်ကောင်းမညာကောင်းဘူးစသည်ပြန်ဆုံးမာတာပေါ့နော်ဆုံးမတာဒီမှာဒေါသတွေဖြစ်တယ်။အဲနောက်တနေ့အရှင်မဂ္ဂလဗ္ဗမထေရကြီးနဲ့တရားကိုရင်လည်းဗာလဲဆွမ်းခံထွက်သွားရော။အကြောင်းမှရှိတဲ့အိုးခွက်တွေပကံနေတပိတ်တွေအကုန်လုံးရိုက်ခွက်ဖြစ်တယ်။ရေချိုးတဲ့မထေရကြီးရေချိုးတဲ့အင်းတုံတွေရောဗာရောရေနွေးခရတွေရောအကုန်လုံးဒုံးနဲ့ရိုက်ခွက်ပလိုက်တယ်။ပြီးတော့မထေရမြတ်တရေတုံးနဲ့သိရမုံကြောင်လေးကိုလည်းမီးရှို့ပစ်လိုက်တယ်။သူပြေးသွားတဲ့အခါကျတော့အဝိဇ္ဇငရဲ့ရောက်သွားတာပါပဲနော်။အဲ့ဒီကိုရင်လေးနဲ့ကိုရင်ကောင်းတဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကဂါထာတစ်ပုဒ်တရားဟောပါတယ်။စရင်စီနာတိကိစ္ဆေယသေယံတတိတမတ္တနောဧကစရိယံတန်လှန်ကိရိတာနတ္ထိပါလိသဟာယတာတဲ့။ကိုထေသီလသမารိပညာမြင့်တဲ့ပုဂ္ဂိုလ်ကိုထေအကိုနဲ့သီလသမารိပညာဓာန်တူတဲ့ပုဂ္ဂိုလ်ကိုရရင်တော့အဲ့ဒီပုဂ္ဂိုလ်နဲ့အတူနေထိုင်ပါ။တကယ်လို့များကိုထေတာတဲ့ကိုနဲ့ဓာန်တူတဲ့ပုဂ္ဂိုလ်မရဘူးဆိုရင်တော့တယောက်ချင်းနေပါတယောက်ချင်းနေတဲ့အကျင့်ကိုမြဲမြဲညံ့ညံ့ဆောက်တည်ပါလူမိုက်နဲ့ကောင်းသိနေလို့ဘာအကျိုးမှမရှိဘူးလူမိုက်မှာမိကောင်းဆင်ကောင်းရဲ့အင်္ဂါရက်တွေဘာမှမရှိပါဘူးဆိုပြီးတော့မြတ်စွာဘုရားကမိန့်ကြားတော်မူလိုက်ပါတယ်ဒါကြောင့်မိကောင်းဆွေကောင်းရဲ့အင်္ဂါရက်တွေမပြည့်စုံဘူးဆိုရင်ဘယ်လိုနေရမှာလဲတော့တယောက်ချင်းနေရမယ်အဲဒါကြောင့်မလို့ခုနတယောက်ချင်းပေါင်းဓာတ်တူပေါင်းအပေါင်းတရားကြီးလို့ပြောတာကိုနဲ့ဓာတ်တူတဲ့ပုဂ္ဂိုလ်နဲ့တွေ့ရင်တော့တခြားဓာတ်တူတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းပေါ့နော်ဓာတ်တူပုဂ္ဂိုလ်မတွေ့ဘူးဆိုရင်တော့တယောက်แท้ပေါင်းတယောက်แท้ကလည်းပေါင်းတတ်ဖို့မလိုဘူးလားတယောက်แท้ပြည့်အောင်ပေါင်းဆိုတဲ့အဆုံးမရှိချင်ရတဲ့အဆုံးမလည်းရှိတယ်နော်တယောက်แท้မတည့်တဲ့လူတွေမရှိဘူးလားရှိပါတယ်ဘယ်လိုတော့မတည့်တဲ့လူမိမိနဲ့မိမိပြန်မတည့်ဘယ်လိုမတည့်တာလဲကိုယ့်ကိုယ်တယောက်แท้နေရင်အလိုမကြအလိုမကြဒီဖြစ်ဒေါသဒီဖြစ်အလိုကြလည်းမတည့်ဘူးနော်ကိုယ့်တယောက်แท้နေပြီးလူရင်းပြောလိုက်တော့ကိလေသာတယောက်แท้နေပြီးတော့ကိလေသာတွေဖြစ်နေရင်တယောက်แท้မတည့်ဘူးလို့ဆိုလိုတာပဲတယောက်ထဲနေပြီးတော့အာရဆရာတွေစဉ်းစားပြီးတော့လောဘတွေဖြစ်နေမယ်တဏှာတွေဖြစ်နေတယ်ဆိုရင်လည်းတယောက်ထဲမတည့်ဘူးအလိုမကျတာတွေစိတ်ညစ်ချက်တွေတွေးပြီးတော့စိတ်ညစ်နေမယ်စိတ်ဆိုးနေမယ်ဒေါသတွေထွက်နေမယ်ဆိုရင်လည်းတယောက်ထဲမတည့်ဘူးဒါတယောက်ထဲတည့်အောင်ပေါင်းတဲ့ဘုံအင်မတန်ရည်ကြီးတယ်နော်ညာစုကတခြားလူနဲ့ဆိုရင်တော့လူမှုရေးရာဆက်ဆံနေရတာဆိုတော့ကိုယ်ကုံတိတ်ခါလေးငဲ့ညာသေးရတော့တည့်အောင်ပေါင်းတတ်ကြတယ်ကိုယ်တယောက်ထဲကျတော့ဘယ်သူမှလည်းမရှိတော့ဘူးဆိုတော့ဖြစ်နေနိုင်ဖြစ်တော့တာပဲနော်တယောက်ထဲဆောင်းအောင်နေတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားသမရီနဲ့လိုက်ပြီးတော့ညံဖြစ်နေတာပေါ့နော်။ဒါဥစ္စလို့လည်းငယ်ငယ်တော့တော့ဖြစ်ခုပါတယ်။တခါဖြစ်ခုကလေးကအကျိုးဆုံးမှန်ပြီးတော့မဖြစ်အောင်သတိထားတယ်။သမရရခုနှစ်တန်းနှစ်လောက်ကထင်ပါတယ်။အဲ့ဒါဥစဉ်တုံးတဲ့ဘောပံလေးပေါ့လေ။ဘောပံလေးကလည်းဇဝဲဝါနေခဏခဏပြုတ်ကြ၊ကြံကောက်ခြင်း၊တော်ရံနေပြုတ်ကြခြင်း။ခဏခဏပြုတ်ကြတယ်နဲ့ဒါတော့ကောင်ဖြစ်တဲ့ဘောပံဆိုပြီးတော့ချိုးထက်လိုက်။ချိုးထက်လိုက်တော့အဲ့ဒီဘောပံလေးလည်းရေးလို့အင်မတန်ကောင်းလာဘူး။ချိုးလက်ပြီးတော့ရောဩအင်မတန်ရေးလို့ကောင်းတဲ့ဘောပံလေးတော့ပြည့်စည်သွားပြီ။ဘာမှလည်းအကျိုးမရှိဘူး။ဘောပံလေးကစိတ်ကြည့်လို့ပြည့်တယ်ဆိုရင်လည်းရတာရှိသေးနော်။ကိုကိုဘောပံလေးချိုးလိုက်တော့ဘောပံကြီးအောင်နားလိုက်တာလို့ပြောဦးမလား။မပြောပါဘူး။သူကဘာမှတော့မသိဘူးနော်။ကိုကိုမှပဲ၎င်းနေဘောပံတစ်ချောင်းဆုံးရှုံးတာပဲအဖတ်တင်တယ်။တော်ပြီနောက်၎င်းနေကိုတယောက်တည်းဒေါသမဖြစ်တော့ဘူးနော်။သူများဒေါသဖြစ်ပြီးချိုးလိုက်ရမှရတာရှိဦးမှာနော်။ဒါပေမဲ့ဖြစ်ရမယ်လို့မဆိုလိုပါဘူးသဘောကျတာနော်။အဲ့တော့ကိုတယောက်တည်းဒေါသဖြစ်နေတယ်ဆိုရင်လည်းကိုတယောက်တည်းတဲ့အောင်မပေါင်းတတ်တာပါပဲ။ဒါကြောင့်တယောက်တည်းလဲတဲ့အောင်ပေါင်း၊ညာနဲ့လဲတဲ့အောင်ပေါင်း။ဒါကြောင့်တယောက်တည်းပေါင်း၊ဓာတ်တူပေါင်းအပေါင်းတရားကြီးလို့ဆိုထားပါတယ်။
တယောက်တည်းဆိုတာလေဘေးမှာလူမရှိဘဲနဲ့တယောက်တည်းပြီးသားနေတာကိုပြောတာမဟုတ်ဘူးဘေးမှာလူတွေဘလောက်ပဲရှိရှိကိုယ်အာယုံကြီးနဲ့ကိုယ်ဆိုရင်တယောက်တည်းပါပဲမာတိကမာတာဝိထုကိုပြန်ကြည့်လိုက်ပေါ့ယဟန်တော်အပါ60ပရဝုံတစ်ခုထဲမှာအားထုတ်နေကြတာပါပဲဒါပေမဲ့ကိုယ်ကြောင့်လေးနဲ့ကိုယ်ကိုယ်တယောက်တည်းကိုယ်အာယုံကြီးနဲ့ကိုယ်ကိုယ်တယောက်တည်းစွမ်းကထက်တဲ့ချင်းကြတော့အပါ60တန်းစီပြီးကြွားပဲဒါပေမဲ့ကိုယ်အာယုံလေးနဲ့ကိုယ်ဆိုတော့တယောက်တည်းအားထုတ်နေတာလည်းမတူဘူးလားတူပါရဲ့ဗျာအတူတူပါပဲမထင်မြတ်အပါ60ဝါဆိုလိုက်ပြီနေဝါဆိုတဲ့နေ့ကြတော့ကတိကဝတ်ပြုကြတယ်ဒီတို့တည်းမိမိလေးတော့နေလို့မဖြစ်ဘူးတက်ကြောတင်ကြမြတ်စွာဘုရားရှိခိုးကမ္မထံကိုတို့ယူလာခဲ့ပြီမြတ်စွာဘုရားရှင်တို့ဆိုတာကမိမိလေးတော့နေခြင်းအချင်းမနှစ်သက်အောင်ပြုလို့မရဘူးမိလျောအောင်မိမိလျောနေတဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားရှင်ကမနှစ်သက်ဘူးမမိမလျောအပမရာတရားလက်ကင်ထားတဲ့ပုဂ္ဂိုလ်ကိုမှမြတ်စွာဘုရားရှင်ကနှစ်သက်ပါလေမိလျောနေတဲ့ပုဂ္ဂိုလ်တို့အပေလေးပါးဟာလေကိုယ်ပိုင်အင်ကြီးပါပဲအပေတကားဟာအမြဲတမ်းရှင်းလင်းပွင့်လျက်ပါပဲဒါကြောင့်အပမရာနဲ့နေကြရအောင်အပမရာနဲ့ဘယ်လိုနေမလဲဆိုရင်တနေရာထဲမှာ2ယောက်မနေကြနဲ့တနေရာထဲမှာ2ယောက်မထိုင်နဲ့2ယောက်မရက်နဲ့တယောက်တည်းနေတယောက်တည်းရက်ပြည်ရမို့၄ပါးလုံးမှာတယောက်တည်းနေပြီးတော့တရားအားထုတ်ကြရအောင်အဲဒီလိုကတိကဝတ်ကိုပြုထားကြတယ်မထေရကြီးကိုထိကတ်တဲ့အချိန်ဆွမ်းခံထွက်တဲ့အချိန်အဲဒီနှစ်ချိန်မှာပဲတို့တည်းဆုံရမယ်ဒါပေမဲ့ယဟန်တော်တပါးပါမကျမ်းမမှာဖြားနာပြီးဆိုတော့ကြောင်းအလေကောင်မရှိတဲ့တုံးလေးကိုခောက်လိုက်ပါအဲဒီကျတော့စုလာပြီးတော့ဖြစ်နေတဲ့ယောဂကိုဝိုင်းဝန်းပြီးတော့ကုသကြတာပေါ့အဲဒီလိုကတိကဝတ်ပြုပြီးတော့အားထုတ်ကြတာနော်ဒါကြောင့်မလို့မာတိကမာတာကြောင်းလေးလေးသွားရောယဟန်တော်တပါးမှမတွေ့ရဘူး။ဉာဏ်များဖြစ်ထားကြသလားဆိုပြီးတော့တာမင်းကဖြစ်လိုက်ပြီးတယ်။နောက်မှနားလည်တဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ပြည့်အောင်တုံးခေါလိုက်တော့မှယဟန်တော်ဒီကြွလာကြတယ်။ကြွလာတော့လေနှစ်ပါးတော့မှဒီလိုတွဲပြီးကြွလာကြွလာတာဆိုတော့မဟုတ်ဘူးတဲ့။တပါးစီတပါးစီကြွလာကြတာ။နှစ်ပါးစီတွဲပြီးကြွလာတာလုံးဝမရှိပါဘူးတဲ့။ဟာရှင်ပြဟိုမှာတုံးခေါတန်ကြတယ်ဘာဖြစ်လို့လဲမသိဘူးလား။တွားကြရအောင်ဒီလိုတွားဖို့ညှိနေသေးလား။မညှိဘူးနော်။ဟောတုံးခေါတန်ကြတယ်ဘာလို့များနာမကျန်းဖြစ်လို့ပါလဲဆိုပြီးတော့ကိုယ်မှတ်လေးနဲ့ကိုကိုယ်တတိလေးနဲ့ကိုကိုညံလေးနဲ့ကိုကြွာလာတာပဲအပန်း60အတူတူသတင်းတော့ဝင်မယ်တယောက်ထဲနေတာနဲ့မတူဘူးလားမတူပါဘူးအတူတူပါပဲအခုကံမြင့်မှာပရိသတ်တစ်ထောင်ရှိတယ်ပဲဆိုကြပါစို့တရားထိုင်နေဆိုရင်တစ်ထောင်ထိုင်တာလားတယောက်ထဲထိုင်တာလားတယောက်ထဲထိုင်တာတယောက်ထဲထိုင်တာနော်ဘေးကလည်းပဲသူ့အာယုန်လေးနဲ့တူပဲကိုကလည်းကိုယ့်အာယုန်လေးနဲ့ကိုပါပဲကိုယ့်အာယုန်လေးကိုမိမိရရဖမ်းရတယ်ဆိုရင်ဘေးမှာအယောက်999ယောက်ရှိတယ်ဆိုရလေကိုမပြီးတော့ပါဘူးကိုယ့်အာယုန်လေးနဲ့ကိုပဲနော်ဒါကြောင့်ပုဂ္ဂလတ္တပါယဆိုတာလေကုပ္ပဝဉ္ဇမှာလူတွေပုဂ္ဂိုလ်တွေဘလောက်ပဲညာညာကိုယ်အာယုန်နဲ့ကိုနေတတ်တယ်ကိုယ်တတိလေးနဲ့ကိုယ်ဉာဏ်လေးနဲ့ကိုနေတတ်တယ်ဆိုရင်ညာကျင်တယ်လောက်ညာပုဂ္ဂလတ္တပါယဖြစ်ပါလေတယောက်ထဲနေရတာနဲ့အတူတူပါပဲတယောက်လိုက်တယောက်ပြီးပြီးတော့တယောက်ပေါ်တယောက်ငားလေတဲ့ပုဂ္ဂိုလ်မျိုးနဲ့နေရရင်ပုဂ္ဂလတ္တပါယဖြစ်တာပါပဲယောဂီတို့ကတယောက်ပေါ်တယောက်ငားလေမှုရှိရလားရှိပါဘူးဒီချိန်မှာငားလေသိပြီလို့ဆိုထားတယ်မလားကျနားလည်းမရှိရမှာပေါ့နော်နားလည်းမရှိတဲ့နဲ့အတူတူတွဲပြအထာမှာပုဂ္ဂလသဗ္ဗယဖြစ်ပါပြီတနည်းပြောမယ်ဆိုရင်တော့လေဘောဇနာသဗ္ဗယတို့သေနာသနာသဗ္ဗယတို့ညှတာအောင်စီစဉ်ပေးနိုင်တဲ့ပုဂ္ဂိုလ်ဟာပုဂ္ဂလသဗ္ဗယညှတဲ့ပုဂ္ဂိုလ်ပေါ့နော်ကိုကြိုက်တဲ့အစားစားလူတတ်မဲ့ပုဂ္ဂိုလ်ကိုခန္ဓာကိုယ်တတ္တဘာဝနဲ့တည့်တဲ့အစားစားကိုစီမံဖန်တီးပေးနိုင်တဲ့မာတိကမာတာတို့ပုဂ္ဂိုလ်မျိုးဟာလေပုဂ္ဂလသဗ္ဗယဖြစ်တဲ့ပုဂ္ဂိုလ်ပါပဲကိုနေတဲ့ကိုသတင်းတော့နဲ့ကြောင်းကိုလည်းပဲပင်နာတနာတပ္ပယမြတ်တာအောင်ဖန်တီးပေးနိုင်တဲ့ပုဂ္ဂိုလ်တွေဟာလေပုဂ္ဂလတပ္ပယမြားတဲ့ပုဂ္ဂိုလ်ပါပဲပုဂ္ဂလတပ္ပယကိုနှစ်ချုပ်တနည်းမှတ်မယ်ဆိုရင်ဆရာဖြစ်တဲ့ပုဂ္ဂိုလ်ကလည်းတပ္ပယမြားရမယ်အတူတွဲအားထုတ်တဲ့သတင်းသုံးပေါ်ခြင်းလည်းတပ္ပယမြားရမယ်ပတ်ဝန်းကျင်ပုဂ္ဂိုလ်တွေလည်းတပ္ပယမြားရမယ်ဆရာကလည်းကိုယ့်ကိုကမ္မထံစနစ်တကျပြသနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်အတူတွဲအားထုတ်တဲ့ပုဂ္ဂိုလ်ကလည်းမိကောင်းဆွေကောင်းအင်္ဂါရတ္တိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ပတ်ဝန်းကျင်ပုဂ္ဂိုလ်၊ရက်ွက်ပုဂ္ဂိုလ်၊မြို့နယ်ပုဂ္ဂိုလ်၊အိန္ဒိနာချင်းပုဂ္ဂိုလ်၊ကျောင်းသားနေချင်းပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကလည်းကိုယ့်ကိုယ်အနှောင့်အယှက်မပေးတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်။အဲ့လိုပုဂ္ဂိုလ်၃မျိုးအဆင်ပြေတယ်ဆိုရင်ပုဂ္ဂလတ္တပါယညှတာသွားပြီ။ပုဂ္ဂိုလ်အဆင်ပြေသွားပြီ။အဲ့လိုအဆင်ပြေပြီဆိုတော့တရားမူတရားမြတ်တွေရနိုင်ပါလေ။ဒါကြောင့်တရားနာပိဋကများအားလုံးပုဂ္ဂလတ္တပါယပုဂ္ဂိုလ်ညှတာမှုပုဂ္ဂိုလ်အဆင်ပြေမှုနဲ့ပြည့်စုံကြတဲ့အတွက်မိမိတို့လိုလားတောင်းတဲ့တရားတော်များများကိုအလင်းအမြန်မျက်မှောက်ပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ပဲဦးဇင်းတို့ရဲ့အရှင်ပြေအောင်ပောင်းတရားတော်ကိုဒီမှာပဲညီကုန်းချုပ်ပါတော့မယ်အပမဒိနာသံပါတိသာအပမဒိနာမမှုမလဲရောမပေါ့မဆ
ကျင့်ကြသက်သာမှန်ကန်သောတတိတရားရှင်တမ္ပါတိသတိလက်သမားတိပညာဥစွာသောသိက္ခာသုံးပါးတို့ကိုကိုယ်စီကိုယ်ငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်တည်း